မင်္ဂလာပါမန္တလေးမြို့26ဘီလန်းနဲ့84လမ်းတောင်းမှာရှိတဲ့ Belgian Star Gems and Jewelry Showroom ကနေလိုက်လဲစွာနဲ့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာ customer တွေအတွက်စိန်နယ်ပစ္စည်းတွေကို Belgian Star ကနေလှလှပပနဲ့လက်ရအသေးသက်ဆုံးဖြစ်အောင် step by step ဘယ်လိုလုပ်ဆောင်လဲဆိုတာကိုပြသချင်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့အထည်လုပ်ဖို့အတွက် customer စိတ်တိုင်းကြစိန်နယ်တွေကိုရွေးချယ်တာမျိုး customer ဘက်ကစိန်နယ်တွေပါလာပြီဆိုရင်လည်းကျွမ်းကျင်စိတ်ပညာရှင်တွေနဲ့တိုင်ပင်ပြီးတော့စီစစ်လုပ်ဆောင်ပေးပါတယ်ဒုတိယအချက်အနေနဲ့ကိုလိုချင်တဲ့အထည်ပုံစံကို Go Taxi Machine ရွှေရည်စမ်းဆက်စိန်စမ်းဆက်ခင်မီလေးစာပစ္စည်းတွေစုံစုံလင်လင်ရှိတဲ့ 3D အခန်းမှာ 3D designer နဲ့တိုင်ပင်ဆွေးနွေးပြီးတော့ design ဆွဲမှာဖြစ်ပါတယ်။ပြီးရင်ဂေသုံးတာငဲဖို့အတွက် 3D mold လို့ခေါ်တဲ့ဖျောင်းမို့တဲ့ sample ပုံစံထုတ်ပြီးတော့ customer ကို sample ပြမှာပါ။ဘာလို့ 3D mold ဒီပညာသုံးရရလဲဆိုရင် customer စိတ်တိုင်းကြ size နဲ့ design မရမချင်းပြင်ဆင်နိုင်အောင်ရယ်ဂေသုံးတာနဲပြီးတော့ရွှေရည်ပုံမှန်ပိုပြည့်စုံအောင်ရည်ရွယ်တာပဲဖြစ်ပါတယ်။ customer စိတ်တိုင်းကြဖြစ်ပြီဆိုရင်တတိယအချက်အနေနဲ့ဖျောင်းမို့ကိုရွှေရည်လောင်းလှုပ်ဆောင်ပါတယ်။စရုပ်ထားမြောက်အချက်အနေနဲ့ရွှေရည်လောင်းပြီးသားအထည်ကိုပထမအချိန်အချောကင်ပြီးတော့ acro setting ဒီပညာနဲ့စိတ်တက်ဆင်ပေးပါတယ်။ဒါတွေအားလုံးပြီးသွားရင်တော့နောက်ဆုံးအဆင့်အရောင်တင်ပြီး Belgian Star ရဲ့လှပတည်တတ်တဲ့စိန်တယ်လက်ဝဲရတနာတွေကိုလူကြီးမင်းတို့လက်ဝဲရရှိပိုင်ဆိုင်နိုင်ပြီဖြစ်ပါတယ်။ Belgian Star ဆိုတာစိတ်လောကမှာနှစ်ပေါင်း30နဲ့အထက်ဝိုင်းအတွေ့အကြုံရှိသူဒေါ်မြင့်မြင့်အေးနဲ့မဟုတ်သူတွေဖြစ်ကြတဲ့အဖွားချော်ဒေါ်နီနီဝင်းတို့ရဲ့တမီးဖြစ်သူကျောင်းမြင့်ရတနာမျိုးဆက်30မြောက်ကျောင်းမြင့်ရတနာလုပ်ငန်းအတွေ့အကြုံနှစ်ပေါင်း20ကျော်ရှိပြီးတော့အိန္ဒိယမှာစိတ်ပညာသင်တန်းကို9နှစ်ကျော်လေ့လာစီးပူးခဲ့သူဒေါ်တီယာဝင်းတို့နဲ့အတူတည်ထောင်ထားတဲ့ Gems and Jewelry ဆိုင်ကြီးပဲဖြစ်ပါတယ်။2012ခုနှစ်မှာလက်ဦးသားပူပေါင်းမှုနဲ့အတူ26ဘီလန်68လမ်းနဲ့69လမ်းကြားမှာ Belgian Star ကိုစတင်တည်ထောင်ခဲ့ပြီးတော့ COVID-19 မတိုင်ခင်ကာလမှာအခုလက်ရှိဖွင့်လှစ်ထားတဲ့26ဘီလန်နဲ့84လမ်းတောက်မှာအသစ်ပြောင်းရွှေ့ပြီးတော့ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ Belgian Star မှာဆိုရင် Belgium, Italy, Hong Kong, Bangkok ကစိန်တယ် Jewelry Design တွေအပြင်ကျောင်းမြင့်ရတနာတွေကိုလည်းစုံလင်စွာရရှိနိုင်ပါတယ်။နောက်ပြီးတော့ 18K white ကိုစိန်အလွတ်ကြောက်လွတ်တွေရောင်းချပေးသလို GIA HRD certificate ပါတဲ့ print out စိန်တွေများကိုလည်းကမ္ဘာပေါက်ဈေးနဲ့အညီရရှိနိုင်ပါတယ်။အထည်ဒီဇိုင်းမျိုးမျိုးအတွက်လည်းကျွမ်းကျင်ပညာရှင်တွေနဲ့ဒီဇိုင်းဆွဲလှုပ်ဆောင်ပေးပြီးတော့ Severin နဲ့ Handmade တွေကိုကျွမ်းကျင်ဒီဇိုင်းပညာရှင်တွေ Uria Severin ဆရာကြီးတွေနဲ့မြန်မာနိုင်ငံကကျွမ်းကျင်ပရိန်ဆရာကြီးများကနေပြီးတော့အရော်ရလက်ခံသက်သာဖို့အတွက်စိတ်တိုင်းကျ order တွေကိုလက်ခံဆောင်ရွက်ပေးတာကြောင့်တနေရာထဲမှာစိတ်တိုင်းကျ one stop service အနှံ့နိုင်မှာဖြစ်ပါတယ်။ customer တွေဝယ်ယူထားတဲ့အထည်တွေကိုပထမဆုံးချိန်အယောင်ပြန်တင်ခြင်းလေဆာပစ်ဆက်ကြီးတွေနဲ့လေဆာစလုံးများရေးထိုးပေးခြင်းစတဲ့ဝန်ဆောင်မှုတွေအခမဲ့လှုပ်ဆောင်ပေးမှာဖြစ်တယ်လို့တစင်ပြန်လည်ရောင်းချခြင်းနဲ့ customer တွေအတွက်လည်းလက်ကားဈေးနဲ့ပြန်လည်ရောင်းချပေးပါတယ်။ Belgian Star ကိုအစီအစဉ်အားပေးကြတဲ့ customer တွေအတွက်ကျေးဇူးတုံ့ပြန်တဲ့အနေနဲ့နေ့စဉ်နေ့တိုင်းသတင်းချုပ် promotion တွေတကြံ promotion တွေကိုအမြဲဆောင်ရွက်ပေးရရှိပါတယ်။ Belgian Star ဆိုတာ Gems and Jewelry ဆိုင်ဆိုတာထက် customer တွေရဲ့အပြုံးတွေ customer တွေရဲ့အမှတ်တရတွေကိုစိန်ဖွင့်ရရင်တစ်ဆင့်ဖန်တီးပေးနေတဲ့လူပညာရှင်တွေဖြစ်ရပ်တည်သွားမှာဖြစ်ပါတယ်